တခါတော့ကအရန်ကိုကြီးများပြီးတော့ဗလီပါစက်နိုင်နေစားသုံးသူကတ်စတမာကိုစပိုမှုတယောက်ကနေပြီးတော့အရွယ်တိုက်ပြီးတော့လှုပ်ပေးလိုက်တဲ့စားစရာကမထင်မှတ်ဖြစ်နေကဘာပေါ်မှာလူကြိုက်အများဆုံးသောတရေစာစားစရာတစ်ခုဖြစ်လာခဲ့ပါတယ်။ဖြစ်ပုံက1853ခုနှစ်တုန်းကနယူးယောက်ပြည်နယ်ဆာရာတိုဂါစပရင်မြို့ကမွန်လိတ်ဟောက်ဆိုတဲ့စားသောက်ဆိုင်မှာအာဖရိကန်နဲ့ထာနေအိန္ဒိယန်တွေပါအလွန်လက်ရကောင်းတဲ့စပိုမှုတယောက်ရှိပါတယ်။သူကိုတော့ဂျော့ဂရင်းလို့ခေါ်ပါတယ်။တရက်မှာတော့သူအလုပ်လုပ်တဲ့ဆိုင်ကိုအရန်ကြီးများတဲ့စားသုံးသူဖောက်တဲ့တရားကိုရောက်လာခဲ့ပြီးတော့စားစရာတွေကိုမှာယူသုံးဆောင်ခဲ့ပါတယ်။တိတ်မကြာခင်မှာပဲအလွန်တော်တဲ့စပိုမှုဂျော့ဂရင်းကြော်ပေးထားတဲ့အာလူးကြော်တွေကထူပိမ့်ပြီးတော့ပြော့နေတယ်ဆိုပြီးတော့ complaint တက်လာပါတယ်။ဂျော့ဂရင်းလည်းဒီလောက်တော့မှကြီးများတဲ့သူကိုပညာပြမှရမယ်ဆိုပြီးတော့အာလူးတွေကိုစက်ကူလောက်ဖြစ်အောင်လီစားရည်အများကြီးထည့်ပြီးတော့ကြွရွနေအောင်ကြော်ပေးလိုက်ပါတယ်။ဒါကိုဆော့ဆော့က complaint တက်တဲ့စားသုံးသူကစားကြည့်ပြီးတော့အရန်ချိုက်သွားခဲ့ပါတယ်။ဒီလိုနဲ့အရွက်တိုက်ပြီးတော့လှုပ်ပေးလိုက်တဲ့ဂျော့ဂရင်းရဲ့အာလူးကြော်ကနာမည်ကြီးလာပြီးတော့ဆာရာတိုဂါမြို့သူမြို့သားတိုင်းစားဘူးချင်ကြတဲ့တရေစာစားစရာတစ်ခုဖြစ်လာခဲ့ပါတယ်။အချိန်နဲ့ကြာလာပြီးတဲ့နောက်မှာတော့နယူးယောက်ပြည်နယ်ပြင်ပမှာပါနာမည်ကြီးလာပြီးတော့အခုချိန်မှာဆိုလို့ရှိရင်လူတိုင်းသိကြတဲ့လူတိုင်းစားကြတဲ့တရေစာစားစရာတစ်ခုဖြစ်လာခဲ့တဲ့အထိပါပဲလူတိုင်းစားသုံးကြတဲ့အာလူးကြော်ကိုတီထင်ခဲ့တဲ့ဂျော့ဂရင်းဟာဆိုလို့ရှိရင်သူ့ရဲ့တီထွင်မှုကိုမှတ်ပုံတင်တာမျိုးမပြုတ်လုပ်ခဲ့သလိုအဲဒီကနေပြီးတော့လည်းအချိုးမြတ်တွေကိုမရယူခဲ့ပါဘူးသူဟာဆိုလို့ရှိရင်မွန်လိတ်ဟောက်ဆိုတဲ့စားသောက်ဆိုင်မှာစပိုမှုတစ်ယောက်အဖြစ်အချိန်တိုင်းတာတစ်ခုအထိအလုပ်လုပ်ခဲ့ပြီးတော့အဲနောက်ပိုင်းမှာသူ့ရဲ့ကိုပိုင်ဆိုင်လေးကိုဖွင့်နိုင်ခဲ့ပြီးတော့အာလူးကြော်တွေကိုသူကပျော်ပျော်ကြီးဆက်ရောင်းခဲ့ပါတယ်။သူ့ရဲ့ဆိုင်လေးရာဆိုလို့ရှိရင်နာမည်ကျော်ကြားသူတွေငွေကုန်ရှင်တွေတထေးတွေနဲ့ပြည့်နေတဲ့စားသောက်ဆိုင်လေးတစ်ခုအဖြစ်ဆာရာတိုဂါစပရင်မြို့မှာရပ်တည်လာနိုင်ခဲ့ပါတယ်။ဂျော့ဂရင်းရဲ့ဒီစဖို့မှုဘဝမတိုင်ခင်ဘဝကတော့သူ့ရဲ့မျိုးနွယ်စုဟာဆိုလို့ရှိရင်အဲ့ဒီအချိန်ကာလကခွဲခြားသတ်မှတ်ခံရတဲ့အနှင်ခံရတဲ့မျိုးနွယ်တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့သူကငယ်စဉ်တုန်းကပညာသင်ခွင့်မရခဲ့ပါဘူး။သူအရွယ်ရောက်လာတဲ့အခါမှာလည်းဒီမုတ်ဆိုးအဖြစ်တန်မွေးဝမ်းကြောင်းပြုတယ်။နောက်ပြီးတော့ဒီတောတွေတောင်တွေမှာလမ်းပြအဖြစ်လုပ်တယ်၊ထမင်းဟင်းရှက်အဖြစ်လုပ်တယ်ပေါ့နော်။အဲ့ဒီဘက်မှာပဲသူကလှုပ်ဆောင်ခဲ့ပါတယ်။အဲ့ဒီရဲ့နောက်ပိုင်းမှာဒီမွန်လိတ်ဟောက်ဆိုတဲ့စားသောက်ဆိုင်မှာစပိုမှုဖြစ်နေဝင်လုခဲ့တယ်။အဲမထင်မှတ်ဖဲနဲ့သူအာလူးကြော်ကိုအရွက်တိုက်ပြီးတော့လှုပ်ပေးခြင်းရနေပြီးတော့နာမည်ကြီးသွားပြီးတော့နောက်ဆုံးမှာတော့သူကိုပိုင်ဆိုင်လေးတစ်ဆိုင်ဖွင့်ပြီးတော့ရက်တီလာနိုင်ခဲ့တယ်ပေါ့နော်။အခုဆိုရင်တော့အာလူးကြော်ရဲ့သမိုင်းကိုတိသွားပြီဆိုတော့အာလူးကြော်ကိုဝယ်စားဖြစ်တဲ့အခါမှာဆိုလို့ရှိရင်ဒီဘဲကြီးကိုမြင်ရောက်ပြီးတော့ဒီလိုဖြစ်ခဲ့တာပါလားဆိုပြီးတော့ကိုရဲ့တငယ်ချင်းတွေနဲ့ဒီအကြောင်းတွေကိုပြောပြရရောဒီဘဲယူအမတရားအနေနဲ့ဖြစ်နေနိုင်မှာပဲဖြစ်ပါတယ်။ဗီဒီယိုလေးကိုဆုံးနေကြည့်ကြည့်ပြီးအတွက်ကျေးဇူးများတင်ပါတယ်။ကျွန်တော်ရဲ့ channel လေးကို subscribe follow လုပ်သွားပေးပါဦး။